ဒီကောင်းတော့ပြန်တဲ့ဦးကျင်းဒီကနေမှာဆယ်မိနစ်ခန့်စီဒီကောင်းတော့ပဲသက်ဆိုင်ရာဘူပိုင်းဝန်ဆောင်မှုအကြောင်းအရာအသေးစိတ်အချက်အလက်တွေကိုရှင်းလင်းတင်ပြသွားမှာဖြစ်ပါတယ်။ဒီကိုမျိုးနယ်ပေါ့နော်ကိုမျိုးနယ်မှာ၅မျိုးနယ်ကတော့ကျွန်တော်တို့ဒီဩဂတ်စ်လ30ရက်နေ့မှာဒါပြန်လဲအသုံးပြုလို့ရတယ်ပြီဖြစ်ပါတယ်။အဲ့ဒီ၅မျိုးနယ်မှာကျွန်တော်တို့ဒီအင်တာနက်သုံးဆွဲခဲ
တက်တန်းနေရှိပါတယ်ဥမာသူဟိုရက်30 package ဝယ်ထားရင်သူကရက်30ဘယ်နေ့မှာကုန်ဆုံးမယ်ဆိုတာရှိတယ်အဲ့ဒီကုန်ဆုံးတဲ့ရက်အတိုင်းပဲသူ25ရက်ကျန်တယ်ဆိုရင်သူကျွန်တော်တို့အင်တာနက်စသုံးပြီးတဲ့အချိန်မှာဩဂတ်စ်လ31ရက်နေ့မှာသူပြန်ပွင့်တဲ့ပြန်သုံးလို့အသုံးပြုလို့ရတဲ့အချိန်မှာပေါ့နော်ကျွန်တော်တို့ဒီ25ရက်တက်တန်းကိုကျွန်တော်တို့ဒါပြန်လဲအသုံးပြုခွင့်ပေးပြီးဖြစ်ပါတယ်5မျိုးနဲ့အတွက်ကိုပေါ့နော်ဒါကျွန်တော်တို့တယ်လီဖုန်းသုံးဆက်သူတွေနင်းနာမှုမရှိအောင်ကျွန်တော်တို့အနေနဲ့ဒါပြန်လဲဆောင်ရွက်ပေးပြီးဖြစ်ပါတယ်ဥပမာသူတက်တန်းသူရက်30ကျန်တယ်ဆိုရင်သူရက်30သုံးလို့ရအောင်ကျွန်တော်တို့ဒါဆောင်ရွက်ပေးပြီးလဲဖြစ်တယ်လို့5မျိုးနဲ့ကတယ်လီဖုန်းသုံးဆက်သူတွေကိုဒါဆောင်ရွက်ပေးပြီးဖြစ်တယ်လို့ကျန်တဲ့မျိုးနယ်တွေကိုလည်းကျွန်တော်အဲ့ဒီအတိုင်းပဲဒါဆောင်ရွက်ပေးသွားမှာဖြစ်ပါတယ်ကျွန်တော်ကျေပြန်းတဲ့ network ကိုကျွန်တော်ပိုင်ဆိုင်ထားတဲ့ကျွန်တော်ကုမ္ပဏီတစ်ခုဖြစ်ပါတယ်။တို့ရင်ဝယ်ထားတဲ့ဥစားတွေရှိတယ်ပေါ့နော်။တချို့က3-4တန်းလန်းလေးပေါ့နော်။ဒါလေးကြံခဲ့တယ်။အဲ့ဒီလူတွေအတွက်ကိုကျွန်တော်တို့ကဒီ data service ပြန်ရတဲ့အချိန်မှာဥပမာကျွန်တော်တို့ကပြောရတာရှိတယ်3လတော့ပါလို့ပြောရတာရှိတယ်လေ expire ဖြစ်သွားမှာတချို့တွေဆိုရင်ကြတယ်မဖြစ်ပါဘူးလို့အဲ့ဒါပြန်ရပါမယ်လို့အားလုံးဒီလိုတော်တော်ရှင်းရှင်းလေးဝင်ခန်းရင်အဲ့လိုမျိုးလုပ်တဲ့အတွက်ကျွန်တော်တို့လည်းဝင်ငွေကျော့တာပေါ့။နော် data မသုံးတော့ဘူးလေ data မသုံးတော့အမှန်တကယ်ဆိုရင်တော်တော်များ data သုံးကြတာဟိုပြောဖို့အတန်ပြောတာတဲ့ဗားတဲ့စာလို့ရှိရင်ဒီ data တွေပါပြီးပို့သုံးကြတာအဲ့တော့ကျွန်တော်တို့လည်းဒီ CY ထိခိုက်တာပေါ့နော်ကျွန်တော်တို့လည်းမဖြစ်ချင်ပါဘူးဒါပေမဲ့လည်းဟိုကျွန်တော်တို့ operator တွေဆိုတာလည်းဒါဟိုဒီကျွန်တော်တို့ဒီဆက်သွယ်ညွှန်ကြားမှုဦးစီးဌာနညွှန်ကြားတဲ့အတိုင်းပေါ့နော်ဒါ CY ညွှန်ကြားချက်အတိုင်းလိုက်နာဆောင်ရွက်ရတာဖြစ်ပါတယ်ဒါလေးတော့ကျွန်တော်လည်းစိတ်မကောင်းပါဘူးလို့ KB ဖုန်းအားလို့နော် customer service officer ကိုလို့ရှင်တယ် phone call ဆောင်လို့ပဲလေအကုန်လုံးကမြန်မာနိုင်ငံမှာoperate လုပ်နေတာပါမြန်မာနိုင်ငံရဲ့ဥပဒေနဲ့မြန်မာနိုင်ငံရဲ့ regulation အနေနဲ့လုပ်ရတာပါအဲ့တော့နိုင်ငံတော်အစိုးရအနေနဲ့ request လုပ်တယ်ဆိုလို့ရှိရင်ကိုလိုနီနဲ့လိုက်နာရပါတယ်ဘာဖြစ်လို့ဆိုတော့ data license obligation ကြောင့်ပါအဲ့တော့နိုင်ငံတော်အစိုးရအနေနဲ့သူတို့အနေနဲ့သူတို့လိုအပ်တဲ့ချိန်မှာပြောပြခဲ့တဲ့အတွက်ကြောင့်ကိုလိုနီနာမှုရှိပါတယ်နော်အဲ့တော့ကိုလိုနီနဲ့ကတော့တောင်းဆိုလို့မရပါဘူးနော်ဟိုဖွင့်ပေးလို့ရတဲ့နေရာတွေလည်းအကုန်လုံးကိုဖွင့်ပေးခဲ့တာကိုအစိုးရရဲ့လမ်းညွှန်မှုတွေပဲကျွန်တော်တို့ဆောင်ရွက်လို့ရပါတယ်။အစိုးရနဲ့ပဲကျွန်တော်တို့ပြောပါလိမ့်မယ်။နော်ကျွန်တော်တို့အနေနဲ့ကတော့ရှေ့ဆက်ပြီးတော့နော်အကောင်းဆုံးကျွန်တော်တို့နော်ဆောင်ရွက်သွားဖို့လို့ရှိပါတယ်။တာဝန်သီးကုမ္ပဏီတစ်ခုအနေနဲ့ကတော့ကျမတို့ကသုံးသွင်းတဲ့ customer တွေအတွက်ကိုအကောင်းဆုံးကိုပြန်ပြီးတော့ပေးသွားနိုင်ဖို့အတွက်ကိုနော်ဝန်ဆောင်မှုကိုအကောင်းဆုံးပြန်ပေးသွားနိုင်ဖို့ကျမတို့ဘက်ကနေပြီးအားလုံးစီစဉ်ပေးမှာပါရှင်။လက်ရှိအနေနဲ့ကတော့ကျမတို့အနေနဲ့ဒီဟာကိုဟိုအကောင်းဆုံးပေါ့နော်ကျမတို့ဒီဝန်ဆောင်မှုကိုအကောင်းဆုံးပေးနိုင်ဖို့အတွက်ကိုပဲကျမတို့ဘက်ကလုပ်ပေးနိုင်ပါရှင်။ပြောပြနိုင်ပါရှင်ဟုတ်။